ဒီပေးပွဲဆိုတော့အခု academy မသွားခင် making လေးရိုက်နေရပါ academy တော့ဘာပါလဲဘောဘာပါလဲဒီနေ့ကဘောပါမယ်ဆိုရင်မဲ့ academy ဆိုတဲ့အတန်ကြာရင်မနေ့ကလေးရရင်ရင်ခုန်တယ်ဘာလို့လဲတော့မသိဘူးခဏလောက်တော့ရှောက်ပါ